အားလုံးပဲမင်္ဂလာပါခင်ဗျာရန်ကုန်တိုင်းမှပြန်လည်ကြိုဆိုလိုက်ပါရစ်ကျွန်တော်ဒီနေ့တင်ဆက်ပေးသွားမယ့်အကြောင်းအရာကတော့ Disney ရုပ်ရှင်များနောက်ွယ်ကထိတ်လန့်ပွဲဖြစ်ရမှန်ဇလန်5ခုအကြောင်းကိုတင်ဆက်ပေးသွားမှာပဲဖြစ်ပါရစ်ခင်ဗျာကျွန်တော်ကတော့အစီအစဉ်တင်ဆက်သူမင်းသူပါခင်ဗျာကျွန်တော်ဒီအစီအစဉ်မစတင်ခင်ကျွန်တော်ရဲ့ရောင်တိုင်း YouTube Channel ကို Subscribe လုပ်ပေးသွားကြပါဦးခင်ဗျာဗီဒီယိုတစ်တည်းမြဲတင်တာကြည့်ရှုနိုင်မှုအတွက်တော့ Subscribe ပေးကခေါင်းလောင်းလေးကိုလည်းနှိပ်ပေးသွားကြပါဦးခင်ဗျာ Disney ရုပ်ရှင်ထုတ်လုပ်ရေးလုပ်ငန်းဟာတကယ့်ကိုကြီးမားပြီးတော့သူ့ကိုအားပေးနေတဲ့ပရိသတ်တွေဟာလည်းကမ္ဘာတစ်ဝှမ်းမှာအများပြားရှိလို့နေပါတယ်တကယ်လို့ Disney ရုပ်ရှင်လုပ်ငန်းကနေထုတ်လုပ်ခဲ့တဲ့ကာတွန်းကားတွေကတချို့စကားတွေဟာအပြင်လောကမှာတကယ်ရှိနေတယ်ဆိုရင်တင့်အနေနဲ့ဘယ်လိုခံစားရပါမလဲဒီကနေ့မှာတော့ရောင်တိုင်းပိတ်သမ ्या အတွက်ဖျက်မှန်နေပုံမှာရိုက်ကူးထားတဲ့ Disney ကတ်တွန်းစကား၅ခါအကြောင်းနဲ့သူ့ရဲ့နောက်ကွယ်ကဖျက်မှန်ဇလံတွေကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်။ဒီထဲမှာတချို့ဇလံတွေဟာသူတို့သာပြင်ပြင်ထားရင်ကလေးတွေကြည့်ဖို့အတွက်တောင်တင်လျော်ပါဘူး။ဒီထဲမှာပုံဝင်ရွေးချယ်ထားတဲ့စကားတွေဟာဆိုရင်တော့တကယ့်ဖျက်မှန်တဲ့ကတ်တွန်းကားတွေကအကြောင်းအရာတွေဟာအလွဲကြီးလွဲနေတဲ့အချက်တွေပါပါဝင်တွေ့ရှိရမှာပဲဖြစ်ပါတယ်။နံပါတ်၁ Snow White နဲ့လူပုလေးခုနှစ်ယောက်1939ခုနှစ်မှာထွက်ရှိခဲ့တဲ့ Snow White နဲ့လူပုလေးခုနှစ်ယောက်ရုပ်ရှင်ဟာတကယ့်ကိုထင်ရှားကြွကြခဲ့ပါရင်ဇလန်းကတော့မနာလိုဖြစ်နေတဲ့မိတွေနဲ့အတူနေရတဲ့ Snow White လို့ခေါ်တဲ့မင်းသမီးလေးတစ်ယောက်အကြောင်းပဲဖြစ်ပါရင်မိတွေဟာမင်းသမီးလေးကိုမနာလိုတဲ့အတွက်အမဲလိုက်သမားကိုတတ်ဖို့ခိုင်းစေခဲ့ပါရင်ဒါပေမဲ့အမဲလိုက်သမားဟာမင်းသမီးလေးကိုမတက်ရတာကြောင့်တော်ရဲကိုပြန်လွှတ်ပေးခဲ့ပါရင်တော်ရဲမှာမင်းသမီးလေး Snow White ဟာလူပုလေးခုနှစ်ယောက်နဲ့တွေ့ရှိခဲ့ပြီးတော့သူတို့နဲ့အတူနေထိုင်နေခဲ့ပါရင်Snow White လေးအသက်ရှင်နေမှန်းသိသွားခဲ့တဲ့မိတွေဟာအဖွားအုပ်အယောင်ဆောင်ပြီးအစိတ်ခတ်ထားတဲ့ပန်းသီးကိုကြွေးခဲ့ပါတယ်။အဲဒီနောက်မှာတော့ Snow White ဟာမင်းသားလေးရောက်လာပြီးသူ့မကိုမနှမ်းခင်အထိအိပ်ပျော်သွားခဲ့ပါတယ်။အဲဒီနောက်မှာတော့သူတို့နှစ်ယောက်ဟာပျော်ပျော်ရွှင်ရွှင်နေထိုင်သွားကြပြီးတော့ဇက်သိမ်းသွားပါတယ်။ဒါဟာတကယ့်ကိုချစ်စရာကောင်းတဲ့ပုံပြင်လေးပဲဖြစ်ပါတယ်။ဒါပေမဲ့တကယ့်မူလဇာတ်ကြောင်းမှာတော့နည်းနည်းရက်စက်တဲ့ဇက်သိမ်းမျိုးရှိနေပါတယ်။မူလဇာတ်လမ်းကိုတော့ Brother Green ကရေးသားခဲ့တာဖြစ်ပြီးတော့1812ခုနှစ်ဂျာမနီမှာစတင်ထုတ်ဝေခဲ့ပါတယ်။မူလစကြောင်းဟာလေ Disney ရုပ်ရှင်တွေတော့တိတ်တော့မကွာပေမဲ့မင်းသားလေးဟာရုပ်ရှင်တွေကလို့အစိတ်ပြေသွားအောင် Snow White ကိုနမ်းခဲ့တာတော့မဟုတ်ပါဘူး။သူက Snow White ကိုစောက်ထိုးထားပြီးအစိတ်တွေကိုလက်ချောင်းတွေကနေဖတ်သွားအောင်ပဲလုပ်ခဲ့တာပဲဖြစ်ပါတယ်။အဲဒီနောက်မှာတော့သူတို့ဟာအီယာမမင်္ဂလာပွဲကြီးကိုပြုလုပ်ခဲ့ပြီးတော့တိုင်းပြည်အသီးသီးမှာရှိနေတဲ့ဘုရင်နဲ့ဘုရင်မတွေအားလုံးကိုဖိတ်ကြားခဲ့ပါတယ်။မိတွေဟာလေသူ့ရဲ့မွေးစားသမီးမင်္ဂလာပွဲမှတ်မသိပဲနဲ့တက်ရောက်ခဲ့တဲ့အခါမှာတော့နေရဲနေအောင်မီးအပူတိုက်ထားတဲ့ဖနက်ကိုဝစ်စေပြီးမိတွေကိုမတင်မချင်းကဖို့ခိုင်းစေခံရပါရင်ဒါဟာ Snow White ကိုတတ်ဖို့ကြိုးစားတဲ့အတွက်သူမအတွက်ဖြစ်တယ်မှာပဲ။ဒါပေမဲ့ဒီဇက်သိန်းဟာကလေးတွေကြည့်ဖို့တိတ်တော့အဆင်ပြေလှတဲ့ဇက်သိန်းမျိုးတော့မဟုတ်ပါဘူး။နံပါတ်2 Pocahontas ဒီရုပ်ရှင်ကတော့ Disney ရုပ်ရှင်တွေထဲမှာအငင်းပွားရဆုံးရုပ်ရှင်တစ်ခုပဲဖြစ်ပါတယ်။အကြောင်းရင်းကတော့ဒီရုပ်ရှင်ဟာဖျက်မှန်တစ်ခုကိုအခြေခံထားတာဖြစ်ပြီးတော့ဖျက်မှန်အချက်လက်တွေနဲ့လွန်စွာဝေးကွာနေတာကြောင့်ပဲဖြစ်ပါရင်ရုပ်ရှင်ကားထဲမှာတော့ Pocahontas ဟာ American Indian ဖက်ဆက်အမျိုးသမီးတစ်ယောက်ဖြစ်ပြီးတော့သူမရဲ့အဖေကအာနာရှိတဲ့ Indian အာနာပိုင်တစ်ယောက်ပဲဖြစ်ပါရင်သူမရဲ့အဖေကသူမကိုတမန်စစ်သားတစ်ယောက်နဲ့လက်ထပ်စီခြင်းပေမဲ့သူမကဗြိတိန်စစ်ဗိုလ်မှူးတစ်ယောက်နဲ့ချစ်ကြွမ်းဝင်ခဲ့တဲ့အတွက်သူမရဲ့အဖေကစန့်ကျင်ခဲ့ပါရင်နောက်ပိုင်းမှာပြည်တိန်စစ်ဘိုလ်ရဲ့နောက်လိုက်တွေကအမေရိကန်ဒေသခံတွေရဲ့ရွှေတွေကိုဖိုးယူလိုက်တဲ့အခါမှာတော့အခြေအနေတွေကပုံမှုဆူရွာလာပါတော့တယ်။ဒါပေမဲ့တကယ်ဖြစ်ရမှာကတော့ဒီဇယ်လန်နဲ့တော်တော်လေးကိုကွဲပြားနေပါတယ်။ Pocahontas ဟာ1595ခုနှစ်နောက်ပိုင်းမှာမွေးဖွားခဲ့ပြီးတော့ကဗျာဆီယာတူရဲ့သမီးပဲဖြစ်ပါတယ်။သူမရဲ့နာမည်အရင်းကတော့ Mikasa ဖြစ်ပြီးစိုးတွန်းလာတဲ့ကလေးလို့အဓိပ္ပာယ်ရတဲ့ Pocahontas ကတော့နောက်ပိုင်းမှာပေးခဲ့တဲ့နာမည်ပြောင်းဖြစ်ပုံရပါတယ်။မီကတာဟာဗာဂျီနီးယားပြည်နယ်မှာမျိုးနွယ်စုတစ်ခုကဖြစ်ပြီးအဲ့ဒီအချိန်ကဗြိတိန်တွေဟာတစ်ကမ္ဘာလုံးကိုနယ်ချဲ့ပြီးစစ်ပွဲပေါင်းများစွာဖြစ်ပွားနေတဲ့အချိန်ပဲဖြစ်ပါရင်ဒီအချိန်မှာအင်္ဂလိပ်စစ်ဗိုလ်တစ်ယောက်ဖြစ်တဲ့ကပတိန်စမစ်ဟာ Pocahontas တို့မျိုးနွယ်စုစီမှာအဖမ်းခံခဲ့ရပါရင်ဆယ်နှစ်အရွယ်လောက်ပဲရှိသေးတဲ့ Pocahontas ဟာကပတိန်စမစ်အသက်မခံရဖို့အတွက်သူမကိုယ်သူမဝန်ကာပေးခဲ့ပါရင်နောက်ပိုင်းမှာ Pocahontas ဟာအင်္ဂလိပ်လူမျိုးတွေဖမ်းဆီးခြင်းကိုခံခဲ့ရပြီးပြန်လည်လွတ်မြောက်လာတဲ့အခါမှာတော့ဆေးရွက်ကြီးစိုက်ပျိုးတဲ့သူ John Ruff နဲ့တွေ့ဆုံခဲ့ပါရင်သူမရဲ့အသက်လုံခြုံဖို့အတွက်သူမဟာ John Ruff ကိုလက်ထပ်ခဲ့ပြီးတော့သူမရဲ့နာမည်ကိုလည်း Rebecca လို့ပြောင်းလဲခဲ့ပါတယ်။ကံမကောင်းစွာနဲ့ပဲသူမဟာသူမရဲ့အသက်22နှစ်အရွယ်မှာနေမကောင်းဖြစ်ပြီးဆုံးပါသွားခဲ့ပါတယ်။သူမရဲ့သေဆုံးမှုကအစိတ်ခက်ခံရတာကြောင့်ဖြစ်တယ်လို့အငင်းပေါက်မှုတွေရှိနေပေမဲ့လည်းဘယ်သူမှတော့ဒီနေ့အချိန်ထိတိကျတိတိကျကျမတိကျသေးပါဘူး။နံပါတ်3 Tangled2019ခုနှစ်တုန်းက Disney ကနေ Rapunzel လို့ခေါ်တဲ့မွေးရပါယောဂတွေကိုကုသပေးနိုင်တဲ့စွမ်းအားရှိတဲ့သဘင်ရှင်နဲ့မိန်းကလေးအကြောင်းကိုရုပ်ရှင်ထုတ်လွှင့်ပြသခဲ့ပါတယ်။ဒ
ဒီဇလန်နဲ့မှာတော့ရပန်ဆေဟာဘီယက်သမီးတော်လေးဖြစ်ပြီးတော့ဝေးပီးပီးချင်းမှာပဲဆုံးမကြီးကိုတဲကခိုးယူသွားခဲ့ပါတယ်။အဲဒီနောက်မှာတော့ဆုံးမကြီးဟာရပန်ဆေကိုတော်ရဲကရဲတိုက်တလုံးမှာပိတ်နှောင်ထားခဲ့ပါတယ်။ရပန်ဆေဟာအပြင်ဘက်လောကကြီးအကြောင်းအထူးသဖြင့်ရဲတိုက်အပြင်ဘက်ကောင်းကင်ကြီးမှာမြင်တွေ့ရလေရှိတဲ့မီးပုံးတွေအကြောင်းကိုသိကျင်နေခဲ့ပါတယ်။ သူမဟာဒေသခံတစ်ခုတယောက်နဲ့တွေ့ဆုံခဲ့ပြီးတော့သူတို့ရဲ့ဆန္ဒခံကိုစတင်ပါတော့တယ်။အဲဒီနောက်မှာတော့သူမမြင်တွေ့ရတဲ့မီးပုံးတွေဟာနှစ်ဆင်နှစ်တိုင်းရပန်ဆိုင်ရဲ့မွေးနေ့အထိမ်းအမှတ်အနေနဲ့သူမရဲ့မိဘယင်းတွေကလွတ်တင်ပြီးနေတာဖြစ်ကြောင်းကိုသိခဲ့ရပါတယ်။သူမဟာတစ်ခုကောင်လေးနဲ့ချစ်ကြွမ်းဝင်ခဲ့ပြီးစက်သိန်းမှာတော့သူတို့ဟာတက်ဆုံးတိုင်အတူပေါင်းဖက်သွားကြပ
ဒီလိုနဲ့တနေ့မှာလူငယ်လေးရဲ့အမျိုးသမီးဟာကိုဝင်ရှိလာပြီးတော့ဆုံးမကြီးရဲ့ Rapunzel အသက်ကြီးလာတဲ့အခါမှာတော့လှပလွန်လာတဲ့ရွှေဝယံစပင်းရှည်ကြီးတွေရှိလာပြီးသူမအသက်12နှစ်ရောက်တဲ့အခါမှာတော့ဆုံးမကြီးဟာ ဒါပေမဲ့ဆုံးမကြီးကရပန်ဆယ်ရဲ့မူမမှန်နဲ့လောက်ရက်တွေကိုတတိထားမိလာခဲ့ပြီးစုံစမ်းထောင်လန်းကြည့်လိုက်တဲ့အခါမှာတော့သူ့ရဲ့ရဲတိုက်ကိုမင်းသားတစ်ပါးလာလှည့်တတ်တာကိုသိရှိသွားခဲ့ပါတယ်။အဲဒီအခါဆုံးမကြီးကရပန်ဆယ်ရဲ့စပင်ကိုဖျက်ပစ်ပြီးသူ့မကိုတော့တော်တဲ့ကိုလွှတ်လိုက်ပါတယ်။ဆုံးမကြီးဟာဖျက်ထားတဲ့စပင်ရှင်နဲ့ရပန်ဆယ်လူမျိုးအယောင်ဆောင်ပြီးမင်းသားကိုစ
Dorin ma lele tua la ni ge ba yin. Tani ba ro Dorin tani ya ma Raven Sei ye tachin so tan gu ja ya bi tu ru ni ya pyan le twi song ge ja ba yin. Raven Sei ha min da ye myelong gu pyan myin ya aw pyu lo pi lai bi tu ru ni ya lat that lai ja ba ro de. Di chain ma be Dorda chaung sabin gu hlut cha mi lai de so ma ji ga ro tat tat long ye dai the ma be pait mi twa ge ya ba ro de. ဒီရုပ်ရှင်ကတော့မူလဝတ္ထုနဲ့တော်တော်လေးကွဲပြားနေပေမဲ့မူရင်းဝတ္ထုကလည်းကောင်းနေပြန်ပါတယ်။နံပါတ်၄ပီနိုကီယို1949မှာထုတ်လွှင့်ပြသခဲ့တဲ့ပီနိုကီယိုရုပ်ရှင်စကားထဲမှာတော့ဂျမနီခရစ်ကတ်ရဲ့အမြင်အရရုပ်သေးစရာမစ္စတာဂျပက်တိုဟာပီနိုကီယိုလို့ခေါ်တဲ့ကောင်လေးတစ်ယောက်ပုံရုပ်ထုထုတ်လုပ်ခဲ့ပါတယ်။အဲဒီညမှာပဲသူဟာကြဲကြွေတာမြင်တော့ပီနိုကီယိုသားတကယ်အသက်ဝင်လာရင်ကောင်းမယ်လို့ဆုတောင်းမိခဲ့ပါတယ်။နောက်နေ့မနက်မှာတော့ပီနိုကီယိုဟာတကယ်ပဲအသက်ဝင်လာခဲ့ပါတော့တယ်။တမနက်ကျောင်းသွားတဲ့လမ်းမှာပီနိုကီယိုဟာရုပ်သေးပွဲမှာအခြားအယုတ်တွေနဲ့အတူကားဖို့အဖမ်းခံလိုက်ရပါတော့တယ်။ဒါပေမဲ့ပီနိုကီယိုဟာလိမ္မာရေးချရှိတဲ့ကောင်လေးဖြစ်တာကြောင့်နတ်သမီးရဲ့အကူအညီနဲ့ပီနိုကီယိုရောဂျမနီခရစ်ကတ်ရောကအင်ကိုပြန်လာနိုင်ခဲ့ကြပါတယ်။အင်ကိုရောက်တဲ့အခါမှာတော့မစ္စတာဂျပဲတို့ကသူတို့ကိုလိုက်ရှာဖို့ထွက်သွားရင်ဝေးလငါးမြို့တာခံလိုက်ရပြီဆိုတာကိုသိလိုက်ရပါတယ်။ပီနိုကီယိုဟာမစ္စတာဂျပဲရိုကိုဝေးလံကားဝမ်ဖိုက်ထဲကနေလွတ်မြောက်အောင်ကူညီပေးခဲ့တဲ့အတွက်နတ်သမီးကသူ့ရဲ့ရုပ်သေးကျိုးတွေကိုဖယ်ရှားပေးခဲ့ပြီးတကယ်လူအစ်စ်အတိုင်းအသက်ရှင်တန်စီခဲ့ပါတယ်။ဒီကတ်တွန်ရဲ့မူရင်းဝတ္ထုကိုတော့ကလေးစာဆောင်မှာအဖက်စင်ကတ်တွန်အနေနဲ့စာရေးဆရာကလိုကလရီကရေးဆွဲခဲ့တာပဲဖြစ်ပါတယ်။ဒါပေမဲ့စကြောင်းကတော့လုံးဝကိုမတူပါဘူး။တကယ်မူရင်းဝတ္ထုမှာတော့ပီနိုကီယိုဟာပြောစကားလုံးဝနားမထောင်တဲ့ရုပ်သေးရုပ်ဖြစ်ပြီးတော့သူ့ရဲ့ဖခင်ဆရာဖြစ်တဲ့မစ္စတာဂျပဲရိုကိုလည်းဂလန်ကစံအမြဲပြုလုပ်လေးရှိပါတယ်။ဒါအပြင်ဂျမနီခရစ်ကတ်ဟာလည်းစကားတွေကလိုအသိဉာဏ်ရှိတဲ့မိတ်ဆွေကောင်းတယောက်မဟုတ်ခဲ့ပါဘူး။မူရင်းဝတ္ထုထဲမှာတော့သူဟာပီနိုကီယိုအားမစ္စတာဂျပဲရိုကိုဂလန်ကစံလုပ်ဖို့မြောက်ထိုးပင့်ကော်လုပ်ပေးနေတဲ့သူတယောက်ပဲဖြစ်ပါတယ်။မူရင်းဇလန်းထဲမှာတော့ဒီနှံကောင်ကိုပီနိုကီယိုကတူနဲ့ထုတက်ခဲ့တဲ့အပြင်သူဟာပြန်ပြီးဆွဲခံရခြင်းနဲ့အခြားသောဒုက္ခတွေကိုတော်တော်ခံစားခဲ့ရပါတယ်။စာရေးဆရာဟာဒီဇလန်းကိုစကားနားမထောင်တဲ့ကလေးတွေဟာဘာဖြစ်တတ်တယ်ဆိုတာသိစေဖို့အတွက်ရေးသားခဲ့တာဖြစ်ပြီးဇလန်းထဲမှာပီနိုကီယိုဟာအမျိုးမျိုးနှိပ်စက်ခံခဲ့ရပြီးတဲ့နောက်ဆုံးမှာသူ့ကိုယ်သူဇွဲကျွချတည်တဲ့အထိဖြစ်ခဲ့ပါတယ်။ဒါပေမဲ့မူရင်းဆက်သိန်းကအလွန်ရက်ဆက်လွန်တယ်လို့ဝေဖန်ခဲ့ကြတာကြောင့်စာရေးဆရာဟာနတ်သမီးဆက်ရုပ်ကိုပြန်လည်ရေးဆွဲပြီးပီနိုကီယိုကိုအသက်ပြန်သွင်းစေခဲ့ပါတယ်။ဒါပေမဲ့စာရေးဆရာဟာနောက်ပိုင်းထွက်ရှိခဲ့တဲ့ဇလန်းအပိုင်းတွေမှာလည်းပီနိုကီယိုကိုဆက်လက်နှိပ်စက်နေတော့မှာပဲ။ကံကောင်းတာတစ်ခုကတော့ဒီနောက်ထပ်ထွက်ရှိလာခဲ့တဲ့ဆက်တွေကိုရုပ်ရှင်အဖြစ်ပြန်လည်မပြသခဲ့တာပဲဖြစ်ပါတယ်ခင်ဗျာ။နံပါတ်5ဝင်းနီ ဒ်သ်ပူရှ်
ချက်စရာကောင်းတဲ့ဝင်ဝင်လေးဝင်းနေတဲ့ပုရှ်ဇလန်ကိုတော့စာရေးဆရာအေးမန်ကရေးသားထားခဲ့ပြီးဒစ္စနီကပုရှ်ရဲ့တငယ်ချင်းတွေဖြစ်တဲ့ပစ်ကလန်အစ်ကိုကန်ကရော့ဘတ်ရူးတက်ကာအာအော်ဒိုအပြင်တူးတဲ့သောလူသားစုကောင်ဖြစ်တဲ့ခရစ်စတိုဖာရော့ဗင်တို့ကိုထပ်ဖြစ်ပြီးရုပ်ရှင်အဖြစ်နဲ့ထုတ်လွှင့်ပြသခဲ့ပါတယ်။ ဒါပေမဲ့ဒီတဲ့ကဇလန်ဖြစ်ပျက်တဲ့သူဟာအီကတ်တရားလောက်ကျဲတဲ့တောအုပ်ထဲမှာစွန်စားခန်းတွေကိုရင်ဆိုင်ရတဲ့အကြောင်းပဲဖြစ်ပါတယ်။ဒါပေမဲ့ဒီတဲ့ကဇလန်ဖြစ်ပျက်တဲ့သူဟာပြည့်မှန်တွေကိုအခြေခံထားရဆိုတာကိုသင်သာသိရင်အံ့ဩရပါလိမ့်မယ်။ထောင်ဝေးရ25ခုနှစ်မှာအေမန်ရဲ့ဝဝင်လေးဟာပြင်သစ်မှာရှေ့တန်းထွက်ရတော့မှဖြစ်တဲ့စစ်သားတယောက်ရဲ့ဝဝင်ပဲဖြစ်ပါတ
ဝတ်ထုရေးဖို့ပုံချမ်းရစေခဲ့တဲ့ပုံပါပဲ။ဘဝင်လေးဟာ Winnie the Pooh ဖြစ်လာပြီးသူ့သားလေးကတော့ Christopher Robin ဖြစ်လာပါတယ်။စာရေးဆရာကအတိမပြုထားပေမဲ့အဲ့ဒီစက်ကောင်တစ်ကောင်ချင်းစီကဆက်ရောဂါတစ်ခုချင်းစီကိုကိုစားပြုတယ်လို့ပြောတဲ့ TOB တွေလည်းထွက်ပေါ်နေပါတယ်။ Pooh ရဲ့ပြားရည်ကိုဆွဲလန်းတာနဲ့စွန်စားလှုပ်ဆောင်တတ်တဲ့သဘောဝအရာသူဟာစိတ်လက်မှန်မှလှုပ်တက်ပြီးဆွဲလန်းတတ်တဲ့စိတ်ရောဂါတစ်ခုခုရှိနေတယ်လို့ထင်ရပါတယ်။ပစ်ကလက်ကလည်းအရာရာကိုတွေးပူတက်ပြီးကိုကုတ်ကိုယုံကြည်မှုနည်းပါတာကြောင့်သူဟာစိတ်လှုပ်ရှားတတ်တဲ့စိတ်ရောဂါတစ်ခုခုကိုကိုးစားပြုထားပါတယ်။အဲ့ဒီလိုမျိုးပဲအခြားသောစက်ကောင်တွေမှာလည်းတိကျစိတ်ရောဂါဆိုင်တဲ့အမူအကျင့်တွေတွေ့ရပေမဲ့စာရေးဆရာကတော့ဘာမှအတည်ပြုခြင်းမရှိခဲ့ပါဘူးခင်ဗျာ။ကျွန်တော်ဒီနေ့တင်ဆက်ပေးခဲ့တဲ့ Disney ရုပ်ရှင်များနောက်ကွယ်ကထိတ်လန့်ပွဲဖြစ်ရမှန်ဇာတ်လမ်း၅ခုအကြောင်းကိုရန်ကုန်တိုင်းပြည်သူများအလုံးပဲနှစ်သက်ကြမယ်လို့ထင်ပါတယ်။ဒီကြောင်ရံနဲ့ပတ်သက်ပြီးပြည်သူ့ရဲ့ထင်မြင်ချက်တွေကိုလည်း comment မှာပါဝင်ဆွေးနွေးပေးသွားကြပါအောင်ခင်ဗျာ။ကျွန်တော်ရန်ကုန်တိုင်း page ကနေ့စဉ်နေ့တိုင်းထူးထူးခြားဗီဒီယိုတွေအများနဲ့တင်ဆက်နေတဲ့ကြောင်ကျွန်တော်ရန်ကုန်တိုင်း page ကို like share လုပ်ထားပြီးစောင့်ကြည့်တာလို့ရပါတယ်။နေ့စဉ်နေ့တိုင်း YouTube ပေါ်မှာအများနဲ့ဗီဒီယိုတွေစောင့်ကြည့်နိုင်ဖို့အတွက်တော့ကျွန်တော်ရန်ကုန်တိုင်း YouTube channel ကို subscribe လုပ်ပြီးတော့လည်းစောင့်ကြည့်ထားလို့ရပါတယ်။အားလုံးကိုကျေးဇူးတင်ရှိနေပါတယ်ခင်ဗျာ။